तू जा प्यो प्यो नीदत दे चनारो रे मा ले तू अजी सोंग हो दी ने 9 ने ला को मा तिन ने माई यू ने आ रे तने बे क्वा रे तू आ चनारो तने बे छी रे အကုန်လုံးကဘယ်လိုပြောမလဲဒီနုညာလို့လှုပ်ချင်လားလို့မေးတိုင်းလို့ရှိရင်ဒီလှုပ်လို့နေလူငယ်တိုင်းကတော့လှုပ်ချင်တယ်လို့ပြောမှာပဲဒါပေမဲ့အဲ့လိုပေါ့အရာအားလုံးကဟိုအခြေအနေတွေပေါ့အများကြီးမူတည်ရေပေါ့နော်အဲ तू ကပို့ပြီးတော့လူကြီးဆန်တယ်ပို့ပြီးရင်းကျက်တယ်ပြီးတော့လောက်ကြိုက်ချောင်းကို तू ကပို့ပြီးတည်တယ်လို့ပဲကျွန်တော်အရင်တုန်းကတွေ့ပြီဆိုလို့ရှိရင် तू ပြောတဲ့စကားတွေပဲတူဆိုလို့ရှိရင်လူကြီးတော်တော်ဆန်တာပဲအဲ့လိုခုကြောက်ပြောပြီဆိုတော့နားလည်ပါရဲ့အဲ့လိုဖြစ်သွားတာပေါ့သူတို့နဲ့ကဟိုတခါလေကြာတော့လမ်းမှာတွေ့ရမျိုးရှိရတယ်။တခါကြာ program တွေပါတူတူရိုက်လို့တွေ့ရမျိုးရှိရတယ်။တန်းတသက်ကြီးအဲ့လိုမျိုးမုတ်သားစားကြမယ်ဟဲ့ဆိုပြီးတော့ hangout ထွက်တာမျိုးအဲ့လိုချင်းပြီးတွေ့ရမျိုးတော့မရှိဘူး။ဟုတ်။သူကြတော့ပျော်ပျော်နေတတ်တယ်။ကျွန်တော်တို့ထဲမှာလည်းသူကအကြီးဆုံးဘူး။အကြီးဆုံးဆိုတော့ပျော်ပျော်နေတတ်တယ်။လိုက်စားကျွန်တော်တို့အများကြီးစားရယ်။ပြီးရင်သူကဟိုပြီးတော့ကျွန်တော်တို့ထဲမှာအဲ့လိုမျိုးအသက်ကြီးဆုံးတဲ့ဖြစ်တော့အခုဆိုလို့ရှိရင်သူပြောရတဲ့စကားဆိုတော့နားထောင်ကြတယ်အဲ့လိုမျိုးငယ်လေးကတည်းကအဲ့လိုမျိုးအတူတူဟိုကစော့ပြီးကစားပြီးဆိုလို့ရှိရင်လည်းအတူတူပဲပေါ့နော်အဲ့လိုမျိုးအဲဒါပေမဲ့သူကြတော့အင်းဥဆောင်နေသူလည်းပုံစံမဆန်တာပေါ့အဲမာယူးနဲ့ကြောက်ဆိုလို့ရှိရင်လည်းငါတငယ်လေးကတည်းကမာယူးလို့ခေါ်လာတော့အဲ့လိုပဲခေါ်တော့သူနဲ့ဆိုလည်းအဲ့လိုငယ်ကတည်းကစော့လာအဲ့လိုမျိုးစော့လာဆိုတော့အကုန်လုံးနဲ့ကတော့အဲ့လိုမျိုးခင်းနေမှာအဲ့လိုမျိုးရှိရပါဘူးအဲ့ဒီသူနဲ့ကဘာနဲ့ကွာသူနဲ့ကဒီနေ့ငါနဲ့လောက်ကွာမထင်နဲ့မိုင်းယူနေရတော့တနစ်ပဲကွာသူကကျွန်တော်တနစ်ပဲကြီးရဲ့ဟိုကကိုဟဲပြီးပြီးတော့ကျွန်တော်တို့ကပူကြီးရပါဘူးလို့ပြောငါကဆိုလို့ရှိရင်ကသူပြောတာကိုပဲနားထောင်ပြီးတော့နားထောင်လို့ဆိုတာဘယ်လိုပြောရမလဲဟိုသူကြတော့ဒီလောကရဲ့အရင်ရောက်တဲ့လူပေါ့နော်အာကိုရဲ့ယူပါညာလို့ငယ်တော့ကလေးတွေစုပြုံရိုက်ကြတာမျိုးရှိတယ်အကြမ်းလို့ရှိရင်တော့သူကတော့သူလီးလို့ရင်ကိုရပါသွားတာဟုတ်အဲ့လိုမျိုးအဲ့လိုမျိုးဆိုတော့အများသောအပြင်ကတော့အဲ့မျိုးပြောရမယ်အပြင်မှာတွေ့တဲ့ခါကျရင်တော့ဒီကပုံမှန်လို့ပါပဲအချင်းချင်းအားဘာညာစကားတွေပြောကြရပါဟိုသူကတော့ကိုရတဲ့ပုံလေးကြီးရလဲပါတယ်ပြီးတော့အာပိုပြီးစီနီယာကြရပါနော်အဲ့မျိုးဆိုတော့ကျွန်တော် breast bug ကိုသူ့ပေးထားရပါကျွန်တော်ပုံမှန်လည်းမျိုးပြပါဒါသူကျတော့ရန်ထွက်တယ်လို့ပြောရတာနော်ဟုတ်တယ်ရန်ထွက်တယ်အာသူကပို့ပြီးတော့လူကြီးဆန်တယ်ပို့ပြီးရင်းကျက်တယ်အပြော့လောက်ကြိုက်ချောင်းကိုသူကပို့ပြီးတည်တယ်လို့ပဲကျွန်တော်လည်းပို့ပြီးစောပြီးတော့လည်းတည်တာပေါ့နော်အဲ့လိုပြောကျွန်တော်အရင်တုန်းကတွေ့ပြီဆိုလို့ရှိရင် तू ပြောတဲ့စကားတွေပဲတဆူလို့ရှိရင်သူလူကြီးတော်တော်ဆန်တာပဲအဲ့လိုခုကြောက်ပြောပြီဆိုတော့နားလည်ပါရဲ့အဲ့လိုဖြစ်သွားတာပေါ့အကုန်လုံးကဘယ်လိုပြောမလဲကျွန်တော်တို့ဒီနုညာလို့လှုပ်ချင်လားလို့မေးလိုက်လို့ရှိရင်မေးလိုက်ရင်ကျွန်တော်တို့လူငယ်တိုင်းအကုန်လုံးကဟိုကျွန်တော်ဒီလှုပ်လှုပ်နေလူငယ်တိုင်းကတော့လှုပ်ချင်တယ်လို့ပြောမှာပဲဒါပေမဲ့အာအဲ့လိုပေါ့အရာအားလုံးကဟိုအခြေအနေတွေပေါ့အများကြီးမူတည်ရေပေါ့နော်ကျွန်တော်တို့တစ်ဘွားလုံးတစ်သက်လုံးဒီလှုပ်လှုပ်ရမယ်လို့တွေးထားရဲဆိုပေမဲ့လည်းဟိုသူ့ရဲ့ကံကြမ္မာရရောပြီးွားရင်လောကကြီးအခြေအနေရရောအခြေအနေတွေအများကြီးရအများကြီးပြောင်းလဲနိုင်တယ်ဗျာအရာတော့တသမတ်လေးမဖြစ်နိုင်ဘူးအဲ့လိုမျိုးဆိုတော့သူတို့မေးတိုင်းလို့ရှင်တော့တေချာပေါ့ဒီလှုပ်လှုပ်လှုပ်ချင်နေဆိုပြီးဖြစ်မှာပဲဒါပေမဲ့သူတို့မှလည်းသူတို့အခြေအနေတွေသူတို့ရဲ့အရာတွေဟိုဆဆအရာရပေါ့နော်အဲ့လိုအခြေအနေနဲ့တိုက်ဆိုင်သွားတဲ့အခါမျိုးကြီးရှိပြီးတော့သူတို့သူလည်းသူတို့အကြောင်းတရားနဲ့သူတို့ရှိသွားမှာပေါ့အဲ့လိုဆိုတော့ကျွန်တော်လည်းအများကြီးကြိုးပြတော့အဲ့လိုမျိုးအများကြီးကွာချားသွားရဲ့တရုတ်ဆောင်ပိုင်းမှာအစပေါ့နော်ကျွန်တော်ငယ်ရဆိုလို့ရှိရင်တရုတ်ဆောင်ရတဲ့ဟာခန့်ကန်တာဘယ်လောက်မများဘူးပေါ့အဖေမေဒီလိုလိုဖြစ်တယ်ဒီလိုလိုငိုမယ်ယူမယ်ဒီဝိုင်းစကားကြီးပြောမယ်ပေါ့နော်အဲ့လောက်လောက်ပဲပေါ့လှုပ်ရှားရှိရလှုပ်ရတယ်ပေါ့အဲ့မဲ့အခုဟိုလူငယ်ပိုင်းပုံစံတရုတ်ဆောင်ရတဲ့ခါမှာကျတော့စိတ်ကံစားချက်တွေအများကြီးသူတွေးခေါ်တွေပါရအများကြီးဖြစ်လာပြီဗျာပြောမှဆိုရင်လူငယ်ချင်းချင်းတောင်မှတယောက်နဲ့တယောက် character ပုံစံမတူအဲ့တော့မှမဒီဇလန်းထဲမှာဒီလိုပုံစံမျိုးရှိတယ်ဒီလိုလိုမိသားစုအခြေအနေကဖြစ်လာတဲ့ကလေးတစ်ယောက်ကဘယ်လိုပုံစံမျိုးဖြစ်မလဲအဲ့လိုအဆအဆရေရာစဉ်းစားရတယ်ပေါ့နော်အဲ့တော့အဲ့လိုမှလည်းတေချာစဉ်းစားတော့မှ character တစ်ခုကိုဒီတဲကိုဝင်ပြီးတော့ဇလန်းနဲ့လိုက်ဖက်နေတဲ့ပုံစံမျိုးဖြစ်မှလည်းဒါဟိုရေးကြည့်ရအောင်အဲ့လိုမျိုးဆိုတော့အများကြီးလေးလာရှိရယ်အများကြီးကိုချင်းစားပြီးတော့ဒီဇလန်းထဲမှာကိုကိုယ်တိုင်ဝင်ပြီးတော့နှိမ့်ညောလိုက်ရတာမျိုးရှိတယ်အဲ့လိုမျိုးလုပ်လိုက်မှလည်း character ပုံစံအတစ်တစ်ခုထွက်လာတာပေါ့နော်ပြောမှဆိုရင်အရဆိုရင်ဒါ easy way ပုံစံမျိုးမဟုတ်ဘဲနဲ့ချက်ဥမှန်လို့ချက်ဥမှန်လို့ဆိုပုံစံမျိုးဖြစ်အောင်ပေါ့အဲ့လိုလုပ်ရတာပေါ့ပုံပေါ်ကဒါငယ်ငယ်တုန်းကလည်းဆိုလို့ရှိရင်ဘယ်လောက်ကြီးဒါရင်းကျက်သွားပြီလို့ပြောလို့ရတယ်ထိုက်တဲ့လောက်ပေါ့နော်သူအသက်ရွယ်နေသူကြုံခဲ့ရတဲ့ဟာညာနဲ့ရှင်တော့အဲ့လိုမျိုးထိုက်တဲ့လောက်တော့ကျွန်တော်ရှင်းချက်နေပြီးတော့ထင်ပါတယ်ဒါပေမဲ့အများကြီးတော့လူသိရပေါ့အဲဆိုတော့ခုချိန်မှာရင်းချက်တွေလည်းခုကိုပြောခဲ့အဲဆိုရင်တော့နောက်နှစ်နှစ်သုံးနှစ်လောက်နေလို့ဒီ interview ကျွန်တော်ပြန်ကြည့်အာဒီကောင်ရင်းချက်တာဘာမှမဟုတ်သေးဘူးဆိုတော့ကျွန်တော်ပြောမိမှာပဲအဲ့လိုမျိုးဆိုတော့ကျွန်တော်ခုချိန်မှာရင်းချက်လာလို့မင်းတို့ရှင်တော့ကျွန်တော်လူဝဲချက်တွေအများကြီးရှိပါသေးတယ်အဲမိတ္တရကန်ကျင်တာတော့ကျွန်တော်ဒီရွယ်ကိုရောက်လာပြီးဒီလို character တွေလုပ်နေပါပြီ
ာဒီတက်လေဆိုတော့လုံနိုင်ဆိုင်အများကြီးရှိပါသေးတယ်အဲ့တော့ခွင့်ရေးရဖို့လိုအပ်တယ်ဗျာခွင့်ရေးရဖို့ဆိုတာလေပုံသက်ဒီဘက်ကနေဒီလိုလေးမြင်ချင်ပါတယ်ဆိုတော့မှဟာပြန်ပြိတက်ဒီစကားကိုနားထောင်ပြောတည်ရမှာခွင့်ရေးတွေကရလာမှာပေါ့အဲ့လိုမျိုးဆိုတော့ပြောချင်တာကတော့ကျွန်တော်အဲ့လိုမျိုးလေးပြောင်းပြီးနေသေးတယ်ပေးစေချင်တယ်အခုတက်နိုင်တဲ့လောက်ပေါ့နော်ဒီဇလန်ဒွဲပြီးွားလို့ရှင်လေကျွန်တော်လုံနိုင်တဲ့ဘက်ကနေပြီးတော့ကျွန်တော်လူမြတ်လို့ကြာရေးဆက်လုပ်နေမှာပါဒါဆက်ပြီးတော့လည်းအားပေးကြပါလို့ပြောချင်ပါတယ်ကျွန်တော် program လေးပါလေးလေကျွန်တော်ရိုက်နေရလေးရှိဒါမှကြာခဲ့မှာလာမှာပေါ့နော်ဒါမှပေါ့ဆိုတော့အဲ့ဒါကြီးလည်းကြည့်ပြီးတော့တူတူအဲစိတ်ပန်းဖြည့်လို့ရပါတယ်ပေါ့အဲဒီကတော့ညားအပေးပါပဲညားအပေးမယ်အဲဒီပုံစံလေးပြောင်းပြီးမြင်မယ်ဆိုရင်တော့ကျွန်တော်လည်းအများကြီးလုပ်ပြီးတော့အဲပြည့်တည်းကျွန်တော်တိတိလောက်တက်တလောက်ကျွန်တော်ပညာကြီးချက်ပြလို့ရတယ်ပေါ့